là ba chúng nó Mr. Sign mobile training á của sign pi ba Mr. Sign và online business hardware training lâu mà rồi đó cho nhà đó lưu đến là khang lại đó tại cái đó lâu là lâu rồi giá tàu đó vậy lúc giá tàu đó là rồi cả cho cho nó cái này đó business cái này sao vậy đó tìm mà rồi đó cho nhà thà đấy tại cái business cái này là sao đó mà rồi đó chả bắt đi yan nhân này vì hoa là business đi là business đi group thế mà lại là rồi mà join ra lưu tàu miếng nhà đấy mà asen dan cụ thể nhau này lưu tàu miếng nhà pa đấy cho nó vậy bao lâu là rồi cho nó group 3 group 4 thế mà win hai member tàu miếng nhà đấy pa đấy ai đó ta chúc cái sao lấy đi cho tàu tài ông thì bây giờ cái sao lấy đi phiền này tại mấy em yêu asen dan cụ nhau này lưu là khi ta khăn đó tí khám ba chơi mà tay khen à là giờ bài mà chắc cái giờ bài đó thì mà alone level nhị đó lâu với ba mẹ là business rồi cả cho nó đâu bắt mà giống sai đó TML ra teardown ở trong là leo tao long cho nó Mr. Sign public group thế mà cho nó tiền hà bị à là đi cho nó free pay này group thế mà cho nó tiền hà bị đại mấy cái chua mà tiêu rồi ta chua là group thế là giàu này ao cả post đấy win nhiều mà chia lùi đấy nhà xí mà bỏ nó anh nhiều lùi đấy này đó mà tiêu ra lấy là xí mà phiếu ta cái đó gì chia cho nó đâu mà giờ này chuyện đi teardown rồi đấy ở này cho nó đâu cái mà sao phải đó tao này đâu mà tao bỏ tiền cả Oppo thà bảo Oppo F1S teardown rồi ta ra gì phiếu để ta để cho ngô ta cho nó video file này ta cũng này cho nó tiền học bêu ra camera camera này về camera browser này về tông phone browser này về tông chạyတဲ့ browser này tông lao rồi mà đi teardown teardown rồi là cái lỗ ngô dạy lại ba đi teardown rồi là cái lỗ ngô cho nó luôn mà tí cái nông cho nó luôn blue dạy lại rồi khai cho how to open the body at how to open Oppo F1S download xin cho nó luôn dạy lại how to replace wa le ra hala class sara phim maကျွန်တော်တို့အမျိုးစကားလုံးတွေရိုက်ရတယ်ဒါပြီးလို့ရှိရင်နောက်ထပ် dissembly ဆိုတဲ့စကားလုံး dissembly wa dissembly ဆိုတဲ့စကားလုံးကိုလည်းကျွန်တော်တို့ရိုက်လိုက်လို့ရှိရင်လည်းဒီအဖြုတ်အတန်းနဲ့ပတ်သက်တဲ့ဥစ္စာတွေသူကကြာတော့ပြီးတယ်ဒီအဖြုတ်အတန်းနဲ့ပတ်သက်တဲ့ video file တွေကြာလို့ရှိရင်ဟောဒီ video file ထဲမှာသွားပြီးတော့ကြည့်ပါဒီညမှာဟာလား Oppo F1S နဲ့ပတ်သက်တဲ့ဥစ္စာ1 2 3 4ဟာလား5အများကြီးပါအများကြီးဟာလားဒီ video file တွေအများကြီးထွက်လာပြီးတယ်ဒီ video file တွေကိုကျွန်တော်တို့ like ကြည့်ဖို့ဝင်မလေးပါနဲ့လိုက်ကြည့်ဖို့ဝင်မလေးပါနဲ့ယနေ့ချိန်တည်းတိလဲကျွန်တော်တို့မဖြုတ်တတ်တဲ့ကျွန်တော်တို့မမြင်ဘူးသေးတဲ့ဖုန်းတွေအများကြီးကျွန်တော်တို့ရှိမှလာအပ်လို့ရှိရင်ကျွန်တော်တို့ဟောဒီ teardown ဆိုတာလေးနဲ့ကျွန်တော်တို့ရိုက်ပြီးတော့ဖွင့်ပြီးတော့ရှာရပါတယ်ဟာလားဒီထဲမှာတော့နိုင်ငံပေါင်းစုံကလူတွေဒီအထာပေါင်းစုံနဲ့ဟာလားသူကတော့အဖြုတ်တက်ကိုတစားစီလှုပ်ပြသွားမှာဗီဒီယိုဖိုင်ကြည့်ရင်ဘယ်တော့မှဗီဒီယိုဖိုင်ကိုတစ်ခုတည်းမကြည့်ပါနဲ့အများကြီးကြည့်မယ်အနည်းဆုံးနှစ်ခုသုံးခုတော့ကျွန်တော်တို့ရှာရတော့ကြည့်မယ် Wi-Fi free ရတဲ့အနေအထားမျိုးကနေရှာရတော့ကြည့်မယ်အခုကတော့ကျွန်တော်တို့လောလောဆယ် Ududu Super Net Wi-Fi နဲ့ကျွန်တော်အဆင်ပြေနေတယ်ဟာလားအဲ့ကောင်လေးကတစ်လောက်1000ပဲကြားတဲ့အတွက်ကြောင့်မို့ကျွန်တော်တို့လိလာချင်းများရပါတယ်ဒီလိုဗီဒီယိုဖိုင်လေးတွေကြည့်ရင်ဒီဘက်ဘေးမှာကြာလာတာတွေဒီယုံထောင်ကြောင်မိအဲ့ဒီသဘောမျိုးပါပဲဟာလားကျွန်တော်တို့ဟာလားအင်တာနက်ပေါ်မှာအသုံးအများဆုံးဥစ္စာတွေနဲ့ပတ်သက်ပြီးတော့ဆိုမှလူဘေးနားမှာရှိနေတဲ့ဥစ္စာတွေအများကြီးကျွန်တော်တို့လိုက်ပြီးတော့ကြည့်ရပါမယ်ဟာနော်မှာတော့ဆိုလို့ရှိရင် Oppo F1S how to replace ဆိုတာလဲတာသူဘာကိုလဲမလဲသူမှန်ကိုလဲဖို့များပါတယ်ဟာလားမှန်လဲမလားပါလားကျွန်တော်တို့တစ်ဆက်တည်းဝင်ပြီးတော့ကြည့်လို့ရပါတယ်သူဘာကိုလဲကျင်တာတော့သူဘယ်လိုဖြုတ်မှကြည့်သူဇာကနာလေးနဲ့ပဲဖြုတ်သွားတာဟာလားတချို့ကကြောဓာတ်နဲ့ဖြုတ်တယ်တချို့ကဇာကနာနဲ့ဖြုတ်တယ်ဒီအထာမသိရင်ကျွန်တော်တို့ဟိုဘက်ကနေအသေးတော့ကလော်နေလို့ရှိရင်ရမှာမဟုတ်ပါဘူးဒါမှဒါတွေဆိုလို့ရှိရင် Oppo F1S ကိုသူက screen လဲမှာပေါ့စရဖြင့် Oppo မှမဟုတ်ဘူး Xiaomi မှမဟုတ်ဘူး iPhone မှမဟုတ်ဘူးကျွန်တော်တို့တွေးတဲ့ဖုန်းမှန်သမျှကိုသူ့ရဲ့ model number တီးုံနဲ့ကျွန်တော်တို့ဒီဟိုကို teardown ကိုတစ်ချက်ရိုက်ပြီးလောက်ဆိုမှပို့ပြီးမှလေ့လာဖို့လိုပါတယ်ကျွန်တော်တို့လည်းခဏကြည့်နေရတော့မှပဲအခုချိန်နဲ့ဒီဒါပေမဲ့တချို့ကလေးတွေကတိတ်အံ့ဩဖို့ကောင်းတယ်လာထားပဲသူကဟိုဘယ်လိုပြောမလို့
ဖုန်းတစ်လုံးရောက်လာနဲ့ဘယ်လိုဖြုတ်အောင်မလားမသိဘူးရမ်းပြီးတော့ချတယ်များတော့အပြင်လဲအဆင်ပြေတာများတယ်ဟိုအတွေ့အကြုံများတဲ့လူကတော့အဆင်ပြေရပါဘာမှကြည့်စရာမလိုပါဘူးဘယ်နာနေဖုန်းတစ်လုံးကိုလက်ထဲကိုကန်ကြည့်လိုက်တာနဲ့ဘယ်နာနေစဖြုတ်ရမယ်ဆိုတာနားလည်နေတဲ့လူတွေဟိုအရင်ကျွန်တော်တို့ keypad ခစ်ကြတဲ့နဲ့လှုပ်လာတဲ့လူတွေကဒါမျိုးကိုမှန်းလို့ရပါတယ်ဒါပေမဲ့တချို့တွေကကျတော့အတွေ့အကြုံနည်းသေးရဆိုရင်တေချာချာလိုက်ကြည့်ပါလိုက်ကြည့်တာကျွန်တော်တို့အကျိုးမရုပ်ပါအောင်เนาะโอเคဒါဘလို့ရှိရင်နောက်ထပ်ကျွန်တော်တို့တီးရမယ့်စကလုံးလေးတွေရှိရဲအဲ့ဒါလေးတွေက repair re pa I repair ဆိုတာပြုပြင်တာ repair ဆိုတာပြုပြင်တာဥပမာကျွန်တော်တို့ how to repair သူဘာနဲ့စရမလဲဆိုတော့ဘာနဲ့တွဲရမလဲဆိုလို့ရှိရင် how to repair ပြီးလို့ရှိရင်ကျွန်တော်တို့နောက်ကဘာလာမလို့ how to repair ဥပမာကျွန်တော်တို့ကြုံနေရတဲ့how to repair charging error နောက်မလို့ရှိရင် how to repair repair ဆိုတာပြုပြင်တာဆိုတဲ့အခါကျတော့ how to repair သဘောတရားကကျွန်တော်တို့ mi note 3 charging error how to repair charging mi note 3 charging error ဒီနောက်ပိုင်းမှာဗာထည့်ရမလဲဆိုရင် model ထည့်ရမယ်အဲ့ဒီနောက်ပိုင်းမှာ model ထည့်ရမယ်သဘောတရားက mi ဟုတ်လား note note ဟုတ်လား mi note 3 water damage how to repair mi note 3 display how to repair mi note 4 speaker စသဖြင့်ကျွန်တော်တို့ဒီလိုမျိုးhow to နဲ့စမယ် repair နဲ့တွဲမယ်ပြီးရင် phone model နဲ့တွဲမယ်နောက်မှာဟာလားခင်ဗျားတို့ဖြစ်တဲ့ error display ဆိုရင် display error ပေါ့ဟုတ်နော် charging ဆိုရင် charging error စသဖြင့်ဒီလိုမျိုးလေးတွေearphone jack ဆိုရင် earphone jack error စသဖြင့်ပေါ့သူကအဲ့ဒီမျိုးလေးတွေညံရှိတယ်လို့မျိုးလေးကျွန်တော်တို့ရိုက်ပြီးတော့ရှာတတ်ရပါဒါမလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ repair ပြီးလို့ရှိရင်နောက်တစ်ခုတည်ထားမယ့်ဥစ္စာ replace replace ဟာလား replace ဆိုတာသူကလဲတာဘယ်လိုလဲမလို့ how to replace mi note 4 battery ဟာလား how to replace mi note 4 touch display ပြီးလို့ရှိရင် replace ဟာလားကျွန်တော်တို့ဘာတွေ replace လုပ်လို့ရတယ်လဲဆိုရင်ဥပမာဟာလား mi note ဥပမာ power IC eMMC CPU စသဖြင့်အဲ့ဒီကောင်လေးတွေကိုကျွန်တော်တို့တည်ထားရမယ်ဟုတ်ကဲ့ပါဒီထဲမှာအခြေအနေစင်တန်းတစ်ခုရောက်နေတဲ့လူတွေအတွက်ကိုအားနာပါတယ်เนาะခဏလေးဟိုရက်ပိုင်းလေးကတော့ခဏလောက်တီးခံပေးပါ how to repair ပြီးလို့ရှိရင်နောက်ထပ် replace ပြီးလို့ရှိရင်နောက်ထပ်ကျွန်တော်တို့တည်ထားမယ့်ဥစ္စာဘာရှိသေးလဲဆိုလို့ရှိရင် solution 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 အဲ့ solution ကသူကရှေ့မှာဘာနဲ့တွဲရလဲဆိုလို့ရှိရင်ကျွန်တော်တို့ error နဲ့တွဲရတယ်ဥပမာ Samsung Note 5ပေါ့သဘောတရားက NOTE Note 5ရဲ့ဥပမာ that solution ဒါမှမဟုတ်ရင် display light solution ဟာလားကျွန်တော်တို့ LCD အလင်းနဲ့ lighting နဲ့ပတ်သက်တဲ့ solution charging problem solution problem solution Samsung Note 5 black screen solution စသဖြင့်ပေါ့ဒီစလုံးလေးတွေကိုကျွန်တော်တို့သိထားရပါမယ်ဒါလေးတွေကနေလောက်ဆိုမှကျွန်တော်တို့ online ပေါ်ကနေဟာလာလေ့လာနေလို့ရှိရင်တောင်းတန်ရောအစအနရှိတဲ့လူတွေကအဲ့ဒီပုံမှာကျွန်တော်တို့တိုးတက်မှုအများကြီးရပါမယ်ကျွန်တော်တို့လည်းအခုချိန်ထက်ထိဒီအနေအထားမျိုးကိုကျွန်တော်တို့သင်တန်းတွေပါဖွင့်နိုင်တဲ့ဥစ္စာတွေကကျွန်တော်တို့ online ပေါ်မှာအများကြီးလေ့လာခဲ့ရပါတယ် online ပေါ်မှာလုပ်တာနဲ့ online ပေါ်မှာလေ့လာတာနဲ့ကိုယ်တိုင်လုပ်တာနဲ့တွဲလိုက်တဲ့ချိန်မှာကျွန်တော်တို့တိုးတက်မှုပို့ပြီးတော့ရှိပါတယ်ဟာလာဒီဥစ္စာလေးတွေကိုကျွန်တော်တို့သိထားဖို့လိုတယ်ဒါပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ဖုန်းတစ်လုံးကိုဖွင့်လိုက်တယ်ဖြုတ်လိုက်တယ်တတ်လိုက်တယ်ဟုတ်လားဖုန်းတစ်လုံးကိုကျွန်တော်တို့ဖွင့်လိုက်တယ်ဒီဟာဘာ IC လဲသိကျင်တယ်ဒီဟာဘာ IC လဲသိကျင်တယ်ဒီဟာဘာ IC လဲသိကျင်တယ်ဒီကောင်ဘာ IC တော့ဒီကောင်ဘာ IC တော့ဒီကောင်ဘာစသဖြင့်ဒီ IC တွေကိုသိကျင်တဲ့အချိန်မှာလဲကျွန်တော်တို့ဒီ Google ကနေပဲကျွန်တော်တို့ရှာလို့ရပါတယ်ဥပမာတချို့ကတော့ပြောကြတယ်ဒီ shop ဆိုတဲ့သင်္ကေတလေးပါလို့ရှိရင်တဲ့ဒီဟာဟိုဘယ်လိုပြောမလို့network RF ရဲ့ PA ပေါ့ network section ရဲ့ PA လို့ပြောကြတယ်ဒါပေမဲ့အဲ့ဒီ shop သင်္ကေတပါတိုင်း PA မဟုတ်ပါဘူး shop သင်္ကေတပါပြီးတော့ switch IC လည်းကျွန်တော်တို့အများကြီးတွေ့ဦးပါတယ်ဒါကတော့သူကကုမ္ပဏီရဲ့ logo အမှတ်တံဆိပ်တစ်ခုပါပဲဥပမာအမှန်ချစ်ကလေးနဲ့ဆိုလို့ရှိရင်ကျွန်တော်တို့ Nikkei ရဲ့အမှတ်တံဆိပ်ပေါ့ဒီကောင်ကလည်းဒီလိုမျိုး shop ဆိုတဲ့အမှတ်တံဆိပ်လေးနဲ့ကဒီကောင် Skywalk နဲ့တူပါတယ် Skywalk လမ်းဒီအဲ့ဒီပုံမှာရှိရဲ့ IC number ဒီကောင်ဆိုရင်0645
ခွန်ခွန်645ဒါလည်းကျွန်တော်တို့သုံးရမယ်ဟာလားဥပမာခွန်ခွန်645 IC မှာခွန်ခွန်645 IC အဲ့လိုဆိုရင်ကျွန်တော်တို့ဒီပေါ်မှာရိုက်ပြီးတော့ရှာမယ်ဟာလား sorry เนาะဒါ YouTube ဘက်ကိုရောက်သွားတယ် YouTube မှာကျွန်တော်တို့မရိုက်ရှာအောင်ခဏလေးကျွန်တော်တို့ဟိုမှာတော့ရိုက်ရှာမယ် Google မှာတော့ရိုက်ရှာမယ်ခွန်ခွန်645 IC ကိုလောက်ဆိုမှကျွန်တော်တို့ရိုက်ရှာကြည့်မယ်ရိုက်ရှာကြည့်တဲ့အချိန်မှာနံပါတ်1 all ဒီ all ထဲမှာပဲတက်ကြည့်မယ်သူက Skywalk ကုမ္ပဏီကထုတ်တယ်တဲ့ Skywalk ရဲ့ product Sky ဟာလားခွန်ခွန်645 17ဆိုတဲ့ IC ဒီဟာကိုတွေးပြီးဆိုလို့ရှိရင်ပုံနဲ့တစ်ခါတည်းတိုက်ရမယ်ဘာလို့လဲဆိုလို့ရှိရင်ပုံနဲ့မတိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ရှာလိုက်တဲ့ IC မဟုတ်ဘဲနဲ့ဥပမာဟိုခွန်ခွန်645အမတ်တစိမ့်နဲ့ထုတ်တဲ့အခြားသောပစ္စည်းတစ်ခုခုဖြစ်ရင်လည်းဖြစ်သွားနိုင်တယ်သဘောတရားကဟိုဘုဖနာတရံရဲ့ကုန်းနံပါတ်လည်းဖြစ်ချင်ဖြစ်သွားနိုင်တယ်ဟုတ်လားအဲ့ဒီခါကျတော့ကျွန်တော်တို့အမြဲတမ်းဘာနဲ့လာတိုက်မလဲဆိုရင် image နဲ့လာပြီးတော့တိုက်မယ်ဟုတ်နော် image နဲ့လာပြီးတော့တိုက်ရပါမယ် okay ဒါပြလို့ရှိရင်ဒီကောင်ကဘာ IC လဲဆိုရင်ချိန်ရောက်ရှင်ကျွန်တော်တို့ဒီမှာဒီစာတွေကိုလိုက်ပြီးတော့ဖတ်ကြည့်လိုက်ပါဒီစာတွေကိုလိုက်ပြီးတော့ဖတ်ကြည့်တချို့ကလည်းကျွန်တော်တို့ဒီပေါ်မှာဆိုရင်ဟိုလွယ်သဘောပေါက်တဲ့စာတွေရှိရယ်လွယ်သဘောမပေါက်တဲ့စာတွေရှိရယ်ခွန်ခွန်645 RF power amplifier module တဲ့ power amplifier module power amplifier module ဆိုတာကျွန်တော်တို့ဒီနောက်အပိုင်းတင်သွားတဲ့ချိန်မှာနောက်အပိုင်းကိုကျွန်တော်အသေးစိတ်တင်ပါဟုတ်လားအသေးစိတ်တင်ပါအသေးစိတ်တင်တဲ့အချိန်မှာဒီက power amplifier ဘလို့အလုပ်လုပ်တော့နောက်ပိုင်းမှာ amplifier ဆိုတာချဲ့ဆက်ပေါ့နော်ချဲ့ဆက်ဒီချဲ့ပြီးတဲ့ဥစ္စာသူဘလို့အလုပ်လုပ်တော့ကျွန်တော်ပြီးရင်အသေးစိတ်ပြန်ပြီးတော့တင်ပါမယ်စသဖြင့်လောလောဆယ်ကျွန်တော်ပြောချင်တာဒီကျွန်တော်တို့ IC တွေကိုကျွန်တော်တို့သိကျင်တဲ့အချိန်မှာဘလို့ရှာကြမလို့ဆိုတာလေးပါအခုဆိုရင်ဒီမှာကျွန်တော် IC လေးဥပမာဒီလို IC တေးသေးလေးတော့ကျွန်တော်တို့ရှာလို့မလွယ်ဘူးဒီ IC တေးသေးလေးတွေကကျွန်တော်တို့ဘယ်ကနေပဲလာပြီးတော့သိနိုင်မလဲဆိုရင်တိုင်းရဂရန်ကြည့်ချင်းအားဖြင့်ပဲကျွန်တော်တို့သိနိုင်မယ်ဥပမာဒီလိုမျိုးစာအပြည့်စုံရေးထားတဲ့ဆိုတော့ဥစ္စာ NT 50358M okay ကျွန်တော်တစ်ချက်ရိုက်ကြည့်ပါမယ်သူက NT 50358M ဆိုလားမသိဘူးဟုတ်လား50358 IC okay အမှားရဲ့50358 IC အစောတုန်းကကျွန်တော်တို့ရိုက်လိုက်တဲ့ကောင်ပဲအစောတုန်းကကျွန်တော် image မှာတခါတည်းလာပြီးတော့တွဲပြီးတော့ကြည့်မယ် image မှာကျွန်တော်တို့လာပြီးတော့တွဲပြီးကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့သိကျင်တဲ့ကောင်ဒါအမှန်ပါပဲဟုတ်လားဒါအမှန်ပါပဲသူကတော့ display IC တဲ့ phone display IC တဲ့ NT 50358နဲ့ 358M တဲ့15ပင် mobile phone display IC တဲ့အဲ့ဒီကောင်ကဟို backlight IC ခဏလေးပါနော် backlight sorry ဒီကောင်ကဟို LCD 5 volt LCD plus 5 volt minus 5 volt ပေးတဲ့ IC လေးဟာလား display နဲ့ပတ်သက်တဲ့ IC display နဲ့ပတ်သက်တဲ့ IC သူဒီလိုမျိုးသူဒီမှာပြောထားတဲ့ LCD display နဲ့ဟာလား screen chip okay အဲ့တော့ LCD ကိုပို့ပေးတဲ့5 volt driver ကျန်5 volt driver မှမလို့သိနိုင်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီဟာမျိုးကျတော့သူကဟို diagram နဲ့တွဲပြီးတော့ကြည့်သွားရင်ကျွန်တော်တို့သိပါမယ်နောက်လာမဲ့သင်ခန်းစာတွေမှာကျွန်တော်ဒီအကြောင်းတွေကျွန်တော်အတိအကျပြောရမယ်တော်တော်များများအတတ်နိုင်ဆုံးပြည်စုံအောင်ပြောရမယ်အဲ့တော့ Google ပေါ်ကနေကျွန်တော်တို့ရှာတဲ့ချိန်မှာဟာလား Google ပေါ်ကနေရှာတဲ့ချိန်မှာ IC တွေရဲ့ကျွန်တော်ထင်တာ60%80%လောက်ကိုကျွန်တော်တို့သိနိုင်ပြီမဲ့ကျွန်တော်တို့မသိနိုင်တဲ့ကောင်လေးတွေရှိရယ်ဥပမာဒီလို IC လေးတွေမှာ FCA7 GFT ကျွန်တော်တို့မသိနိုင်ပါဘူးကျွန်တော်တို့ဘလို့မှမသိအောင် Google မှာရိုက်ရှာကြည့်ပါ F3ED GFT ဒီလိုမျိုး IC လေးတွေကျွန်တော်တို့ Google မှာရိုက်ရှာကြည့်ရင်မတွေ့တော့ဘယ်လိုမျိုးကြမှာတွေ့နိုင်လဲဆိုလို့ရှိရင်ဒီလိုမျိုးနံပါတ်အတိအကျပါတဲ့အကောင်မျိုးတွေမှာကျွန်တော်တို့သိနိုင်တယ်ဒါကနံပါတ်တော့မဟုတ်တော့ပါဘူးသူရဲ့တာမန်ကုန်းနံပါတ်လေးတွေကျွန်တော်တို့ဖြစ်သွားပါရဲ့ဟုတ်လားဒီကောင်မျိုးလေးတွေဒီကောင်ဆိုလို့ရှိရင်တော့အပေါ် media talk ဆိုတာသူ့ရဲ့ကုမ္ပဏီနာမည်အောက်က MD 6351V ရမှာသူ့ရဲ့ IC နာမည်နော်ဒါတွေကတော့တိတာလုံးပါတယ်အရန်ကြီးရေအဲ့ဒီရလေးကျတော့ဒါအပွားသူ့ရဲ့တင်ကေတာဒီအောက်ကဒီလိုမျိုးကောင်လေးတွေဆရာကျွန်တော်တို့သိကျင်တယ်ဒီလိုကောင်လေးတွေက software လေးတွေကျွန်တော်တို့အဲ့ဒီကောင်လေးတွေကို Google မှာရိုက်ရှာလို့သူကတော့ဘာမှပြန်မပြောတော့ဘူးအဲ့လိုမျိုးကျတော့ဒီလိုကောင်မျိုးလေးတွေကျွန်တော်တို့ရိုက်ရှာရင်ဘာမှပြန်မပြောပါဘူးမသိနိုင်ပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ diagram ထဲမှာကြီးမှပဲသိနိုင်မှာပါဒီလိုကောင်တွေကြောင့်ကျွန်တော်တို့သိနိုင်တယ် BIC ပါကောင်လည်းသိကျင်နေ MT 6631
n MD 66အဲ့ညမှာ MD 66သုံးတဲ့ n ကိုကျွန်တော်တို့ Google မှာရိုက်လိုက်တယ်ဒီညမှာတစ်ခုစကားပြောတာကျွန်တော်တို့ဒီလိုမျိုး Google ပေါ်ကနေရိုက်ထဲတဲ့ဥစ္စာတွေမှာဥပမာ 358S ဆိုပါတော့ 358S ကို तू ကဘာနဲ့သွားမှားတာလဲဆို S နဲ့ 5 နဲ့မှားတတ်တာ S နဲ့ 5 နဲ့ဥပမာကျွန်တော်ဒီမှာပြပေးမယ်เนาะခဏလေးကျွန်တော်တို့ကလေးတွေခဏမားလေးမားထားရှိရဲ့အရာတွေ 358S ပြီးရင်နောက်က IC ဆိုတာလေးတော့ထဲကိုထည့်ပြီးမှပဲအဆင်ပြေမှာပါเนาะ Okay ဒီမှာခဏလေးเนาะဟာပါတော့ဒီ 358S ကိုကျွန်တော်တို့အပြင်မှာကျွန်တော်တို့မန်ဘလူးလက်ကင်မန်ဘလူးလေးနဲ့ကျွန်တော်တို့ချောင်းကြည့်လိုက်တဲ့အချိန်မှာသူကဘာတော့မြင်လဲဆိုတော့358ကိုဟုတ်လား 358S ဆိုတဲ့အစား S နေရာမှာကျွန်တော်တို့5လို့တော့မြင်တတ်တယ် F နေရာမှာ5လို့တော့မြင်တတ်တယ်ဒါပြလို့ရှိရင်8နေရာမှာကျွန်တော်တို့ B နဲ့တော့မှားတတ်တယ်8နေရာမှာ B နဲ့တွားပြီးတော့မားတတ်တယ်ဟုတ်လားဒီကောင်လေးတွေကျွန်တော်တို့သတိထား B နဲ့မားတတ်တယ်3နဲ့မားတတ်တယ်ဒီက9ဆိုတဲ့နေရာမှာလဲကျွန်တော်တို့ဟို IC လေးကနည်းနည်းလေးဥမာမီထီဝါတော့ဟောင်းသွားတော့5ကလည်းကျွန်တော်တို့ F နဲ့မားတတ်တယ်အဲ့ဒါလေးတော့ကျွန်တော်တို့တစ်ချက်သတိထားပါမယ်ဒါပြလို့ရှိရင်ကျွန်တော်တို့နောက်ထပ်မားတတ်တဲ့အရာတွေကပါရလဲဆိုရင်3ညနဲ့ O နဲ့3ညနဲ့ O နဲ့ဥပမာ3ညကဒါ3ညကရှည်လေးပါဟုတ်လားကျွန်တော်တို့ O ကကျတော့ဒီလိုမျိုးပူလုံးလေးပါနော်ထားမှာတော့ capital letter နဲ့ပဲဆိုသူကတော့ O ဆိုရင်နည်းနည်းလုံးနဲ့3ညကိုနည်းနည်းပိန်ရှည်လေးလာပြီးတော့ရှိရယ်နော်ဒီမှာဆိုရင်ကျွန်တော်ရိုက်ပြမယ်ဒါ3ညဟုတ်လား3ညကပိန်မယ်3ညနဲ့ O နဲ့မတူပါဘူးဒါလို့ရှိရင်နောက်တစ်ခုမားနိုင်တဲ့အရာဘာရှိသေးလဲဆိုကျူဆိုတဲ့စကားလုံးလေးIC တွေကိုကျွန်တော်ရှာပန်များလာတဲ့အခါကျတော့အဲ့ဒီပြဿနာလေးတွေနည်းနည်းရှိရယ်နော်ဥပမာကျူဆိုတဲ့ပြဿနာကျူနဲ့နည်းနည်းလေးမားတတ်တယ်ဒီလိုကောင်မျိုးလေးတွေကျွန်တော်တို့ Q ဆိုင်ရမယ်ဟုတ်လားသူအောက်ကအမှ2166နဲ့တွဲထားတာဒီကောင်ကကျတော့1939နဲ့သူတွဲထားတာဘာအတွက်မှန်းလဲတော့မပြောတာဘူးဒါပေမဲ့သူလည်းဒါ error တစ်စုံတရာရှိလို့သူတို့မျိုး white ပြထားတာပါလားအဲ့တော့ဒါလေးတွေကဟိုမှာ Redmi model အနှိမ့်နေတဲ့မှာပါတတ်တဲ့ charging IC လေးပါအဲ့ဒီဥစ္စာလေးတွေကိုကျွန်တော်တို့ internet ပေါ်ရိုက်ပြီးတော့ရှာတဲ့အချိန်မှာအဲ့တုံညတွေ O တွေကျူတွေမမားအောင်เนาะကျွန်တော်တို့မန်ဘလူးကောင်းလေးနဲ့တတိချာကြည့်ဖို့လိုပါတယ်ဒါဆိုလို့ရှိရင်ဒါဘီကျူတုံညမဟုတ်เนาะဒီမှာကျူဒီအဆောင်လေးပါဘီကျူ2496စရဖြစ်မှာတော်တော်များတိပါတယ်ဟာလားနားလေးပါဒါဆိုလို့ရှိရင် KLM BG2 JEND ဆိုတာဒီကောင်ကမှသူ့ရဲ့ IC number ဒီကောင်ကမှသူ့ရဲ့ IC number ဟုတ်နော် IC ရဲ့ marking အမြဲတမ်းကျွန်တော်တို့ Q စိုက်ရမယ်နိုင်နော်ဥမာဒီနားလေးက IC တေးသေးလေးတွေဟုတ်လားဒီ IC တေးသေးလေးဒါကဒီ IC ဆိုတေးချတဲ့B9EXGOD တဲ့ B9EXGDD ကျွန်တော်ရိုက်ရှာပြမယ်လုံးဝမတွေ့ဘူးအဲ့မျိုးကောင်မျိုးတွေ B9EX ဟာလားခဏလေးနော်ပြန်ကြည့်လိုက်အောင်မယ် B9EX ဘာတော့B9EX အောက်က GDD တဲ့ B9EX IC ထားလိုက်ပါတော့ B9EX IC ကျွန်တော်ရိုက်ကြည့်မယ်နော် B9EX IC ဘလို့မှရှာလို့အရေးနဲ့အကြောင်းနဲ့ဆို line ကနည်းနည်းကြာကျင်နေရလားသွားပြီဒီမှာကျွန်တော်တို့ပုံဒီမှာကြည့်လိုက်ပါပုံမှာကြည့်လိုက်တာနဲ့တင်ကျွန်တော်တို့ရှာတဲ့ဥစ္စာမဟုတ်ဘူးဆိုတာသိတာသွားပြီဟုတ်နော်ကျွန်တော်တို့ရှာတဲ့ဥစ္စာမှန်လို့ရှိရင်ဒီမှာသူ့ရဲ့ကျွန်တော်တို့ IC ရဲ့ပုံဒီမှာလာပြီးတော့ပြရမယ်အခုကတော့ဒီလိုမျိုးမပြတဲ့အတွက်ကြောင့်မို့ဒါကျွန်တော်တို့ရှာတဲ့ဥစ္စာအဆင်မပြေဘူးဆိုတာပြောချင်တာအဲ့တော့ဒီလိုကောင်မျိုးအကြောင်းကိုကျွန်တော်တို့ဘယ်မှာတော့သိနိုင်မလို့ဒီကောင်က GPU IC ဘယ်ကိုပို့ပေးရလဲဆိုတာ CPU ကိုပို့ပေးတာ CPU ထဲမှာရှိရဲ့ဟာလား GPU ကိုပို့ပေးရလာပြီးတော့တိဆောက်ထားတော့ EMC ဘေးနားမှာလာတိဆောက်ထားတဲ့ EMC တဲ့ကိုလုံးဝတလိုင်းမှမဝင်ဘူး EMC တဲ့ကိုတလိုင်းမှာမဝင်ဘူးဒီလိုမျိုးလေးတွေကျွန်တော်တို့သိရမယ်ဒါပြလို့ရှိရင်မိတ်ဆွေတို့ကျွန်တော်နောက်ဆုံးဒီနေ့ recording အတွက်ကိုကျွန်တော်အကြံပေးချင်တာကဟိုမိတ်ဆွေတို့ရှေ့မှာရှိရဲ့ circuit တွေကိုဟိုတန်းတန်းရှင်းနဲ့ကျွန်တော်တို့
the thing ကြီးခြင်းနဲ့စိတ်ကလေးတွေတော့မွေးထားပြီးပါလို့ပဲကျွန်တော်တစ်ချက်လောက်ပြောခြင်းတယ်circuit ကိုthe thing ကြည့်ရင်တဲ့မှာအဲ့ဒီမှာအရသာတွေ့ပြီးမှသူ့အကြောင်းကိုထပ်ပြီးတော့လေ့လာခြင်းမှာ circuit ကိုချစ်သွားမှကျွန်တော်တို့ပို့ပြီးမှလေ့လာရတာအဆင်ပြေတာအဲ့ဒါကြောင့်မို့ဒီနေ့အတွက်ကတော့မိတ်ဆွေတို့ဒီမှာဒီ8938ဆိုတဲ့ IC လေးတစ်ချက်လောက်ကျွန်တော်တို့ကြည့်မယ်နော်8938 IC ရှာလို့ရနိုင်လားမရနိုင်လား8938 IC ဝေလောက်တော့မှကျွန်တော်တို့ရိုက်ကြည့်လိုက်တယ်တွေ့နိုင်တာပေါ့ဗျာဒီကောင်လေးကတော့ဟုတ်လား8938ဒီကောင်ကဘာအတွက်လာပြီးတဲ့ IC လဲဆိုတဲ့အခါကျော်တဲ့integrate circuit from electronic ဒီကောင်ကကျတော့ तू ကဒီအကြောင်းအရာတွေကိုပေါ်ပြပေးတဲ့ကောင်တွေကဘယ်သူတွေလဲဆိုတဲ့အခါကျတော့တော်တော်များများတော့အခုဒီမှာကြည့်လိုက်တာ Amazon တို့ဟာလား Alibaba တို့စရဖြစ်မော်သူကတော့ဒီမှာပြောထားသေးရဲ့ USB audio တဲ့ Plus audio USB audio IC မဟုတ်ဘူးဒီကောင်မဟုတ်ဘူးဘာလို့လဲဆိုဒီ IC အကြောင်းကိုကြည့်မယ်ဆိုရင်သူ့ရဲ့ IC number ပါမပါဆိုတော့တစ်ချက်ကြည့်ဒီဟာဆိုလို့ရှိရင်ပါတယ်ဥပမာ8938 IC ဟိုစေသူကဘယ်ကနေလဲ Alibaba အယောင်း site ကနေအယောင်းဆိုင်တစ်ဆိုင်ကနေပြီးတော့အယောင်းဆိုင်ကသူ့အကြောင်းကိုကောင်းကောင်းမသိဘူးအယောင်းဆိုင်ကတော့သူ IC number အတိုင်းတင်ပြီးတော့ရောင်းမှာပဲဟုတ်နော်ဒီအပေါ်မှာဆိုရင်ဒီအပေါ်မှာဆိုရင်လည်း तू က audio IC တဲ့ तू ကတော့ဒီမှာလာပြီးတော့ရေးထားတယ် audio IC 8938 okay အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့နည်းနည်းနီးစပ်သွားပြီဟုတ်လား audio IC 8938ဟုတ်လားမဟုတ်လားကျွန်တော်တစ်ချက်ကြည့်ပါမယ်နော်ဒီကောင်လေးကခဏအောင်ကကျွန်တော်တို့ဒီကနေလမ်းကြည့်လိုက်တယ်နဲ့တူရဟလားခဏလေးပါနော်မိတ်ဆွေတို့ခဏလေး8938 तू က audio IC တော့မဟုတ်ဘူးဗျဒီကောင်က speaker ရဲ့ amplifier IC speaker ရဲ့ amplifier IC ဘာလို့လဲဆိုလို့ရှိရင် तू က speaker တစ်လိုင်းနဲ့ပဲဝင်ပြီးလောက်ဆိုမှ तू ကိုအတန်ချဲ့ပြီးတဲ့ IC လေးဟာလား audio IC လို့ပြောလိုက်မယ်ဆိုလို့ရှိရင်တော့ तू ကear speaker တွေရောနှစ်ချက်တွေရော mic တွေရောအကုန်လုံးဝင်ရတော့မှ IC သေးလို့ရှိရင်ကတော့တေချတယ် तू ကတော့ speaker တစ်လိုင်းနဲ့ကိုပဲချဲ့ပေးနိုင်တဲ့ speaker amplifier IC လေးတိုင်းမဲ့ကျွန်တော်တို့ဒီမှာ Google မှာသွားပြီးတော့ရှာတဲ့အချိန်ကျတော့ तू ကမပြောလဲဆိုရင် audio လို့ तू ကဒီလိုမျိုးပြောတယ်audio လို့ပြောတယ်အဲ့ဒီဥစ္စာတွေကိုကျွန်တော်တို့ကအတိအကျကြီးတော့မှတ်ယူလို့မရပါဘူးကျွန်တော်တို့ရဲ့ကိုယ်ပိုင်စင်ကျင်ဉာဏ်နဲ့ကျွန်တော်တို့ diagram မှာကျွန်တော်တို့လိုက်ကြည့်ပြီးသားဆိုမှအဲ့ဒီကိုယ်ပိုင်စင်ကျင်ဉာဏ်နဲ့ကျွန်တော်တို့စင်ကျင်သုံးသပ်ရပါမယ်Google ကပြပြီးတိုင်းလည်းအကုန်လုံးအမှန်တရားကြီးတော့မဟုတ်ပါဘူးဒါပြလို့ရှိရင်ကျွန်တော်တို့ diagram ပေါ်ကပြပြီးတိုင်းလည်းအကုန်လုံးတော့အမှန်တရားမဟုတ်ပါဘူးအရာအလုံးကကျွန်တော်တို့ရဲ့ကိုယ်ပိုင်စင်ကျင်ဉာဏ်နဲ့ကျွန်တော်တို့တွဲဆက်ပြီးတော့အလုပ်လုပ်ရမှာပါOkay မိတ်ဆွေတို့ဒီနေ့ကျွန်တော်လောလောဆယ်ဒီနေ့ကျွန်တော်ကဘာကိုပြောလိုက်လဲဆိုလို့ရှိရင်နံပါတ်1က teardown ဆိုတဲ့ဥစ္စာရဲ့ဒါပြလို့ရှိရင်ကျွန်တော်တို့ဒီဖုန်းနဲ့ပတ်သက်ပြီးတော့မှ Google သုံးတဲ့အချိန်မှာတည်ထိုက်တဲ့စကားလုံးလေးတွေအနှဲငယ်ရဲ့ပြီးလို့ရှိရင်ဖုန်းတစ်လုံးပေါ်မှာ IC တွေကိုဘယ်လိုမျိုးဟာလာကျွန်တော်တို့သိကျင်တဲ့ IC တွေကို Google ပေါ်မှာရိုက်ရှာမလဲဆိုတဲ့ဥစ္စာလေးတွေရဲ့ကျွန်တော်တို့အဲ့ဒါကိုအနှဲအကျဉ်းလေးပဲကျွန်တော်ပြောရပါတယ်ဟာလိုမျိုးအနှဲအကျဉ်းပြောရတဲ့တော့မှ recording ကတော်တော်လေးကိုနိုင်ဝက်နီးသွားပြီနိုင်ဝက်နီးသွားတဲ့ခါကျတော့ကျွန်တော်ပြန်လို့တင်လို့ခက်ပါလိမ့်မယ်เนาะနောက်ရက်တည်ကြလို့ရှိရင်ဒီလိုမျိုးပဲဖြည်းဖြည်းချင်းနဲ့ကျွန်တော်ပြည်စုံနိုင်နေမြပြည်စုံအောင်ကျွန်တော်အတတ်နိုင်ဆုံးတင်သွားပြီးဖို့အစီအစဉ်ရှိပါတယ် Okay thank you မိတ်ဆွေတို့ရေကျေးဇူးအများကြီးတင်ပါတယ်ဗျာ Mr. Fine online training ကိုယုံကြည်နဲ့လာရေးလောက်ဆိုမှပူပေါင်းဆက်သွယ်တဲ့အတွက်ကြောင့်မို့ကျွန်တော်အနေနဲ့အများကြီးကျေးဇူးတင်ပါတယ်မိတ်ဆွေတို့အနေနဲ့လည်းဒီဗီဒီယိုဖိုင်တွေကိုကြည့်တဲ့အချိန်မှာသဘောကျတယ်ဖြစ်စေသဘောမကျတယ်ဖြစ်စေ comment တို့မဟုတ် like တို့မဟုတ်ဟာပဲနေအဲ့လိုမျိုးပေါ့တခုခုပြီးတော့မှပဲကျွန်တော်တင်နေမြကိုမိတ်ဆွေတို့ရှိမှာအမြဲတမ်းလာပြီးတော့ပေါ်နေမှာဥပမာ like လည်းမပေးဘူး comment လည်းမပေးဘူးကြည့်လည်းမကြည့်ဘူးဆိုလို့ရှိရင်ဒီ group တင်နေမြဒီမိတ်ဆွေရှိမှာလာပြီးပြကြမှာပြတော့မှာဒါကတော့ Facebook ရဲ့ policy ပါ Okay thank you ကျေးဇူးတင်ပါတယ်နော်ကျွန်တော်ဒီနေ့ recording ကိုတလောက်နဲ့ပဲရပ်နားပါမယ်နောက်ရက်တည်ကြလို့ရှိရင်ကျွန်တော်ကြီးညာထားတဲ့ပို့ပြီးတော့ပြီးနိုင်အောင်ကျွန်တော်ကြိုးစားပါမယ် Okay thank you